မင်္ဂလာပါခင်ဗျာရန်ကုန်ခေတ်တကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်နေပြီးတော့မှအကျန်းဖတ်စစ်ကောင်စီရဲ့လေတပ်အတွက်လေရင်ပြက်လက်နက်နဲ့ဘုံတွေအဓိကပြင်ဆင်ပေးရသူစစ်ရာဇဝင်မှုတွေရဲ့အဓိကတရက်ခံဒုဗိုလ်မှုကြီးကျော်ကျော်ဦးဆိုသူရုပ်တရက်အမောဖောက်ပြီးသေးသွားတယ်ဆိုပါတယ်ချင်းပြည်နယ်ဖလန်းမြို့ပေါ်မှာဒီကနေ့မနက်ပိုင်းကတိုက်ပွဲဖြစ်ပြီးအကျ
ပြီးဖျားเจ้าပါဝင်နေအိမ်တချို့လည်းပြက်စီးသွားတယ်ဆိုတဲ့သတင်းပါဝင်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးခြင်းသတင်းကတော့နေပြည်တော်မှာအကြမ်းဖက်စစ်ကောင်စီရဲ့လေတပ်အတွက်လေရင်ပြက်လက်နက်နဲ့ဘုံးတွေအဓိကပြင်ဆင်ပေးရသူစစ်ရဇဝတ်မှုတွေရဲ့အဓိကတရက်ခန့်ဒုဗိုလ်မှုကြီးကျော်ကျော်ဦးဆိုသူဟာရုတ်တရက်အမောဖောက်ပြီးသေသွားတယ်လို့နေပြည်တော်စစ်တပ်သတင်းရင်းမြစ်စီးကနေသိရပါတယ်အဲ့ဒီနေပြည်တော်လေတပ်ကကကလေးစေဦးစီးပထမဒဏ်လက်နက်ဒုတိယဗိုလ်မှုကြီးကျော်ကျော်ဦးဆိုသူဟာဩဂုတ်လ၈ရက်နေ့ညပိုင်းမှာပဲရုတ်တရက်အမောဖောက်ပြီးသေသွားတယ်ဆိုပါတယ်အဲ့ဒီဒုတိယဗိုလ်မှုကြီးကျော်ကျော်ဦးဆိုသူဟာအကြမ်းဖက်စစ်ကောင်စီရဲ့လေတပ်အတွက်လေရင်ပြက်လက်နက်နဲ့ဘုံတွေကိုအဓိကပြင်ဆင်ပေးရသူဖြစ်ပြီးဈေးရာဇဝတ်မှုတွေရဲ့အဓိကတရက်ခံဖြစ်တယ်လို့အခုတော့သိပြီလို့နေပြည်တော်စစ်တပ်သတင်းရင်းမြစ်ရဲ့ပြောပြချက်ရသိရပါတယ်အဲ့ဒီလို့ရုတ်တရက်အမောဖောက်ပြီးသေသွားတဲ့ဒုတိယဗိုလ်မှူးကြီးကျော်ကျော်ဦးဆိုသူဟာဗိုလ်လောင်းတင်တဲ့အမှတ်85ကဖြစ်ပြီးသူသေးဆုံးတဲ့အချိန်မှာအသက်56နှစ်ရှိနေပြီဖြစ်တဲ့အပြင် Operation Spitfire ကနေထုတ်ပြန်ထားတဲ့လေတပ်ကစစ်ရာဇဝတ်မှုကျူးလွန်သူအရာရှိတွေထဲမှာတအူးအပါအဝင်ဖြစ်တယ်လို့လည်းသိရပါတယ်ခင်ဗျာဒီတစ်ခါချင်းပြည်နယ်ကတရင်ကိုကြည့်အောင်ပါချင်းပြည်နယ်ဖလန်းမြို့ပေါ်မှာဒီကနေ့ဩဂုတ်လ12ရက်နေ့မနက်အစောပိုင်းကတိုက်ပွဲဖြစ်ပွားခဲ့ပြီးတဲ့နောက်အကြမ်းဖက်စစ်ကောင်စီတပ်ကဖလန်းမြို့နဲ့မိုင်း20သားဝေးတဲ့ရန်တလိုချေရွာပေါ်ကိုတိုက်လေရင်နဲ့ဘုံကျဲချမှုကြောင့်ပြည်သူခုနှစ်ဦးထိခိုက်ဒဏ်ရာရရှိခဲ့ပြီးဖျားချောင်းပါဝင်နေအိမ်တချို့လည်းပျက်စီးသွားတယ်လို့ CNDF ပြည်ပြောရေးဆိုခွင့်ရှိသူကရန်ကုန်ခေတ်ကိုပြောပါတယ်ဒီကနေ့ဩဂုတ်လ12ရက်နေ့မနက်အစောပိုင်းမှာဖလန်းမြို့မှာရှိတဲ့အကြမ်းဖက်စစ်ကောင်စီရဲ့ခလာရ268တရင်ကို CNA တပ်ဖွဲ့ကနေဝင်ရောက်တိုက်ခိုက်ရမှာနှစ်နာရီနီးပါတိုက်ပွဲပြင်းထန်ခဲ့တယ်ဆိုပါတယ်အဲ့ဒီတိုက်ပွဲမှာအကြမ်းဖက်စစ်ကောင်စီဘက်ကထိခိုက်သေးဆုံးမှုတွေများထားတဲ့အပြင်သူတို့ရဲ့လက်နက်ခဲယမ်းတွေကိုလည်းတော်လန်ရေးအင်အားစုတွေကသိမ်းဆည်းရရှိထားတယ်လို့ကနဦးသိထားရပြီး CNA တပ်ဖွဲ့တွေဘက်ကရဲဘော်တဦးလည်းတိုက်ပွဲအတွင်းမြင့်မြတ်စွာအသက်ပေးလှူသွားရတယ်ဆိုပါတယ်အဲ့ဒီတိုက်ပွဲအတွင်းအထိနာသွားတဲ့အကြမ်းဖက်စစ်ကောင်စီတပ်ကနေ့လေဘိုင်းမှာတော့တိုက်လေရင်နဲ့လာပြီးဘာမှမဆိုင်နဲ့ဖလန်းမျိုးနဲ့မိုင်း20သားဝေးတဲ့ရန်တလုံကျေးရွာပေါ်ကိုဘုံသီးနှလုံးကျဲချခဲ့ရမှာပြည်သူခုနှစ်ဦးထိခိုက်ဒဏ်ရာရရှိခဲ့ပြီးဖျားချောင်းပါဝင်နေအိမ်တချို့ပါပျက်စီးသွားခဲ့တယ်လို့ CNDF ပြည့်ပြောရေးဆိုခွင့်ရှိသူကပြောထားပါတယ်ခင်ဗျအခုတခါအာနာရှင်စနစ်ရဲ့လမ်းစဉ်နဲ့အုပ်ချုပ်ရေးလုပ်ငန်းအလုံးအဆုံးသတ်ဖို့အတွက်ဆဲအာနာရှင်ကိုတွန်းလှန်တိုက်ခိုက်နေတဲ့အဖွဲ့အစည်းအလုံးနဲ့လက်တွဲလှုပ်ဆောင်သွားမယ်လို့ကဲညူဥက္ကဋ္ဌဗဒိုးစောကွဲထူးဝင်းကပြောဆိုလိုက်ပါတယ်။ဒီနေ့ဩဂုတ်လ12ရက်နေ့မှာကြာရောက်တဲ့83နှစ်မြောက်ပြည်မျိုးသားအာဇာနည်နဲ့မိန်ကွန်းမှာကဲညူဥက္ကဋ္ဌဗဒိုးစောကွဲထူးဝင်းကထည့်သွင်းပြောကြားသွားတာပါ။မြန်မာနိုင်ငံမှာတိုင်းသားလူမျိုးပေါင်းစုံစုပေါင်းနေထိုင်ကြပေမဲ့စစ်အုပ်စုကတော့မဟာလူမျိုးကြီးဝါဒနဲ့အာဏာရှင်စနစ်ကိုတိဆောက်ပြီးကိုဂျိုးရှာနေတဲ့အတွက်အာဏာရှင်စနစ်ရဲ့လမ်းစဉ်နဲ့အုပ်ချုပ်ရေးလုပ်ငန်းအလုံးအဆုံးသတ်ဖို့တိုင်းသားတော်လှန်ရေးအဖွဲ့အစည်းတွေဒီမိုကရေစီအင်အားစုတွေအာဏာရှင်ကိုတွန်းလှန်တိုက်ခိုက်နေတဲ့အဖွဲ့အစည်းအလုံးအပြင်လူမှုအခြေပြုအဖွဲ့အစည်းတွေနဲ့ပါလက်တွဲဆောင်ရွက်သွားမယ်လို့ကဲညူဥက္ကဋ္ဌဗဒိုးစောကွယ်ထူးဝင်းကပြောဆိုခဲ့ပါတယ်။ဒါအပြင်အနာဂတ်ရည်မှန်းချက်တွေပြီးမြောက်အောင်မြင်ဖို့အတွက်အပြန်အလှန်တိုက်ခိုက်မှုလုံလောက်ရိယာရှိမှုအပြင်ဉာဏ်အမျောအမြင်ရှိရှိနဲ့တတ်သိရှိရှိလှုပ်ဆောင်ပြီးတော့ရည်မှန်းချက်ပန်းတိုင်းကိုဒီဇိုင်းမမတ်ဥတည်ပြီးအလုံးအတူတူကကြိုးပမ်းသွားကြရမှာဖြစ်တယ်လို့လဲကဲညူဥက္ကဋ္ဌဗဒိုးစောကွယ်ထူးဝင်းကတိုက်တွန်းပြောကြားသွားပါတယ်ခင်ဗျာဒီတခါစကိုင်းတိုင်းကသတင်းနေနဲ့စကိုင်းတိုင်းရှင်ဘုံမြို့နယ်ကတိုးစိတ်ကျေးရွာမှာရှိတဲ့ပြူစောတိစခန်းကိုပြည်သူကာကွယ်ရေးတပ်ပေါင်းစုကနေဝင်ရောက်တိုက်ခိုက်ရမှာပြူစောတိတအုပ်ကိုအရှင်ဖမ်းမိခဲ့ပြီးတော့သူတို့ရဲ့နေအိမ်စခန်းတွေကိုပါမိရှို့ရှင်းလင်းခဲ့တယ်လို့ပကံပြည်ဘလူးတက်ရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ်တက်ကိုပြောပါတယ်အော်ဟုတ်လား၁၇ရက်နေ့မနက်6နာရီလောက်ကကတိုးစိတ်ကျေးရွာမှာရှိတဲ့ပြူစောတိစခန်းကိုပြည်သူကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေကနေဝင်ရောက်တိုက်ခိုက်ရမှာ9နာရီကျော်ကြာအပြန်အလှန်ပစ်ခတ်မှုနဲ့တိုက်ပွဲဖြစ်ပွားခဲ့တယ်ဆိုပါတယ်တိုက်ပွဲအတွင်းပြူစောတိတအုပ်ကိုပြည်သူကာကွယ်ရေးပူးပေါင်းတပ်တွေကနေအရှင်ဖမ်းဆီးနိုင်ခဲ့တယ်လို့အကြမ်းဖက်စစ်ကောင်စီတပ်သားနဲ့ပြူစောတိတွေကတော့သူတို့ရဲ့နောက်ဆုံးဘန်ဂါအထိထွက်ပြေးသွားကြတဲ့အတွက်သူတို့ရဲ့နေအိမ်စခန်းတွေကိုမိရှို့ရှင်းလင်းခဲ့တယ်လို့
ပကံပြည်ဘလူးတက်ရဲ့တာဝန်ရှိသူတို့ကပြောထားပါလိမ့်တိုက်ခိုက်မှုကိုတော့ပြည်သူကာကွယ်ရေးပူပေါင်းတပ်73ဘွဲ့နဲ့မဟာမိတ်တပ်တွေကနေအတူတကွပူပေါင်းတိုက်ခိုက်ခဲ့တာဖြစ်ပြီးတော့ဒေါ်လန်ရေးတပ်ဖွဲ့တွေဘက်ကအထိကဲမရှိဘေးကင်းခဲ့ပါတယ်လို့လည်းပကံပြည်ဘလူးတက်ရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ်တွေကိုပြောထားပါလိမ့်ခင်ဗျဒီတစ်ခါမန္တလေးတိုင်းမြင်းကြံမြို့နယ်မှာအကြမ်းဖက်စစ်ကောင်စီတပ်စစ်ကြောင်းကိုပြည်သူကာကွယ်ရေးတပ်ဖွဲ့တွေကနေမိုင်းဆွဲတိုက်ခိုက်ရမှာအကြမ်းဖက်စစ်ကောင်စီဘက်က9ဦးသေသွားတယ်လို့အန်ဂျီကာကွယ်ရေးဝန်ကြီးဌာနကနေထုတ်ပြန်ထားပါတယ်။ဩဂုတ်လ8ရက်နေ့မွန်လွယ်12နာရီခွဲလောက်မှာမြန်ညာမျိုးနဲ့မကြီးစုကျေးရွာအနီးမှာအင်အား25ဦးဝင်းကျင်ပါအကြမ်းဖက်စစ်ကောင်စီတပ်စစ်ကြောင်းကို MGN 35ပျောက်ကြားတပ်ဖွဲ့မြန်ညာခိုင်တရင်9ကနေမဒေတာမိုင်းနဲ့ဖောက်ခွဲတိုက်ခိုက်ခဲ့တယ်ဆိုပါတယ်။အဲ့ဒီလိုတိုက်ခိုက်မှုအတွင်းအကြမ်းဖက်စစ်ကောင်စီတပ်သား9ဦးသေသွားပြီးတော့3ဦးဒဏ်ရာရသွားတယ်လို့အန်ဂျီကာကွယ်ရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်အရသိရပါတယ်ခင်ဗျာ။အခုတခါစကိုင်းတိုင်းပလဲမြို့နယ်မှာအခြေပြုလှုပ်ရှားနေတဲ့မြမတော်ဝင်ငါးတက်တော် MRDA တက်ဖွဲ့အနေနဲ့ပေးအပ်ထားတဲ့တရင်လေးရင်ကို MOD ကနေထုတ်ပယ်လိုက်ပြီးတီးကြရက်တီသွားဖို့ညွှန်ကြားခဲ့တယ်လို့ MRDA တက်ဖွဲ့ခေါင်းဆောင်ဘုန်ငါးကပြောပါတယ်။ဩဂုတ်လ9ရက်နေ့ည9နာရီလောက်ကမြမတော်ဝင်ငါးတက်တော် MRDA တက်ဖွဲ့ခေါင်းဆောင်ဘုန်ငါးကသူ့ရဲ့လူမှုကွန်ရက်ကနေတဆင့်ပြောကြားရမှာထည့်သွင်းပြောကြားခဲ့တာပါ။အဲ့ဒီတရင်လေးရင်ကိုတော့ MOD ကလက်နက်100တက်ဆင်ပေးထားသလိုလက်ရှိမှာ MRDA အဖြစ်နဲ့ရက်တီပြီးဒေါ်လန်ရဲ့တက်မတော်တဲမှာပဲပြန်ပေါင်းလိုက်တဲ့သဘောဖြစ်ပါတယ်လို့ MRDA တက်ဖွဲ့ခေါင်းဆောင်ဘုန်ငါးကပြောထားပါတယ်။အဲ့ဒီတရင်လေးရင်ဟာရင်းမာပင်ခဲတရင်3တရင်4တရင်5နဲ့တရင်6တို့ဖြစ်တယ်လို့လည်းဆိုပါတယ်။ MOD ကလည်းအဲ့ဒီတရင်လေးရင်ကိုထုတ်ပယ်ပြီးတိကျရက်တီဖို့ညွှန်ကြားခဲ့ပေမဲ့စစ်ရေးအခြေအနေတွေမှာတော့အတူတကွပူးပေါင်းဆောင်ရွက်ဖို့ဖိတ်ခေါ်ထားတယ်လို့ MRDA တက်ဖွဲ့အနေနဲ့လည်းကာကွယ်ရေးဝန်ကြီးနဲ့တီးတန့်တွေ့ဆုံဆွေးနွေးတာတွေအပြင်ကောင်းမွန်တဲ့ဆက်ဆံရေးကိုထူထောင်ပြီးတနိုင်ငံလုံးတိုင်းတာနဲ့ဆင်နွှဲမဲ့တိုက်ပွဲတွေမှာအတူတကွပူးပေါင်းဆောင်ရွက်ဖို့အတိမတ်ပြုဖိတ်ခေါ်ခဲ့တယ်လို့လည်းသိရပါတယ်ခင်ဗျဒီတခါဒေသကြီးတိုင်းရေဖြူမြို့နယ်မှာဩဂုတ်လ10ရက်နေ့ကစပြီးနဘူးလေဒေတာတဝိုက်ကိုစစ်ကြောင်းထိုးနေတဲ့အကြမ်းဖက်စစ်ကောင်စီတပ်ကပြည်သူအယောက်30ကျော်ကိုလူသားတိုင်းဖြင့်ဖမ်းဆီးပြီးစစ်ကြောင်းထိုးနေတယ်လို့နေမြကန်သတင်းရင်းမြစ်တွေကနေသိရပါတယ်လက်ရှိအကြမ်းဖက်စစ်ကောင်စီတပ်ကဖမ်းဆီးသွားတဲ့ပြည်သူတွေဟာထိန်ကြီးနဲ့မူဒူကျေရွာကအမျိုးသား5ဦးဝတ်ချောင်းကျေရွာကအမျိုးသမီး3ဦးနဲ့အမျိုးသား2ဦးလဲဆောင်ကျေရွာကအမျိုးသား4ဦးခမောင်းချောင်းကျေရွာကအမျိုးသားနဲ့အမျိုးသမီး3ဦးရငဲရွာကအမျိုးသား5ဦးတို့ဖြစ်တယ်လို့ဆိုပါတယ်ဒါအပြင်ဩဂုတ်လ17ရက်နေ့မှာအဲ့ဒီအကြမ်းဖက်စစ်ကောင်စီတပ်စစ်ကြောင်းဟာဝဇွန်တော်ကျေရွာကိုဝင်ရောက်စီးနင်းပြီးပြည်သူအများပြားကိုထတ်မှန်ဖမ်းဆီးသွားတဲ့အပြင်နေအိမ်တွေဈေးဆိုင်ငန်းတွေကတံပိုးရှိပြည်သူပိုင်ပစ္စည်းတွေကိုလည်းအကြမ်းဖက်စစ်ကောင်စီတပ်သားတွေကမွေနောက်ခိုးယူလူရက်သွားကြတယ်လို့နေမြေကန်သတင်းရင်းမြစ်တွေစီကနေသိရပါတယ်ခင်ဗျဟုတ်ကဲ့ဒါကတော့ကျွန်တော်ခစ်တက်ကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နားငယ်ပါ